Hello GNB BB family မိသားစုအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့အော်တိုဘာလ17ရက်နေ့ရဲ့မနက်ပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာတတိယကမ္ဘာစစ်ကြီးကို Ukraine is doing it Iran Palestine အစရှိတဲ့စစ်ပွဲကြီးကိုအနောက်မှာထပ်ပြီးမြန်မာအရေးကိုအသက်အတန်နဲ့တရုတ်ဘောအမေရိကန်ဘောအာဆီယံဘောဒါနီယယ်ခရစ်တန်ဘရင်ကတော့အရေးကြီးကိစ္စတွေအတွက်စစ်ကောင်စီရဲ့ဆောင်ရွက်ချက်တွေတိုးတက်မှုလုံးဝမရှိတဲ့ကြောင်းပြောဆိုထားပြီးမြန်မာစစ်ကောင်ဆောင်တွေသဘောထားပြော့ပြောင်းလာပြီလို့မထင်တဲ့ကြောင်းပြောထားတာကို AFP မှာဖော်ပြပါဗျာ။အားလုံးတိုက်ပွဲတွေကိုလည်းကျေနပ်ဖို့ကျွန်တော်တို့လာပြီးတော့မိဘမိသားစုတွေကိုတင်ပြတာဖြစ်ပါလေ။ကျေနပ်လို့အားလုံးကြီးကျေနပ်လို့အဲ့တော့ခင်ဗျားတို့ဒီနမခကဘာလဲဘာတွေလုပ်နေတာလဲကျွန်တော်တို့ဒါဒီကကြည့်ရတဲ့ဒီအောင်လည်းဖြစ်တယ်။ရသားတရားလည်းဖြစ်တယ်ဆိုတော့ကျွန်တော်တို့ကခံစားချက်ကတော့ရှင်းတယ်။ဒါခင်ဗျားတို့စီရေးစီရမှာဘယ်လိုရှိရဆိုတော့ကျွန်တော်တို့လာပြီးတော့အနိကက် RPG နဲ့ထုမယ်။ထုပြီးတော့ထွက်ပြေးသွားတယ်။အဲ့တော့ဘာဖြစ်သွားလဲဆိုတော့ဟိုရက်တက်ဖို့ဝင်အဲ့မှာအဲ့လုံချုံတက်ဖို့ဝင်၃ဦးသေတယ်၃ဦးတန်ရတယ်လို့သိရတယ်။ရှင်းပြရရင်တော့တိဆုံးတန်ရမှုလူကြီးတယ်ဖြစ်ကုန်တော့ဗျာ။အဲ့တော့โอเคကျွန်တော်တို့ပထမဆုံးသတင်းအနေနဲ့ပေါ့เนาะကျွန်တော်တို့မနေ့ကမန်လေးမြို့လေခေါင်မှာပေါ့เนาะဒီစစ်ကောင်စီစန့်ကျင်ရေးဆန္ဒပြခဲ့တဲ့သတင်းလေးပေါ့เนาะကျွန်တော်တို့ရဲ့ profile ချက်လောက်တော့ကြည့်လာအောင်เนาะဒီလောက်ဒီလောက်ခက်ခဲနေတဲ့အချိန်မှာတော်တော်လေးရင်းရင်းနဲ့လူငယ်ဖြစ်ပါတယ်เนาะကျွန်တော်တို့အများကြီးတောင်းပါပါတယ်ကျွန်တော်တို့ဒီကြော်ရိုင်းရဲ့မှာကြားရဆန္ဒကြားရပါဝင်ဝင်နေပြီးတော့ဆက်လက်ပြီးတော့ဘုရားပါဝင်ပေးတာကိုနောတော့ပါတယ်ခင်ဗျာခါတော့ကြိုင်းဒီလိုလာပြီခါတော့ကြိုင်းဒီလိုလာပြီကျွန်တော်တို့ပြည်သူလူထုတိုက်ပွဲအတွက်အားပေးကြဖို့လိုတယ်။ကျွန်တော်တို့လက်နက်ကိုင်ကြိုလည်ရင်းကိုလူထုတိုက်ပွဲနဲ့ပေါင်းစပ်ပြီးတော့သေအားနာရှိစနစ်စိုးကိုကျွန်တော်တို့ကျင်းပအဆုံးနှတ်ဖို့အတွက်အားလုံးတိုက်ပွဲအတွက်ကျွန်တော်တို့ပြည်သူလူထုနဲ့ကျွန်တော်တို့နားပြီးတော့မိဘပြည်သူတွေကိုတင်ပြတာဖြစ်ပါလေ။ကျေလို့အားရပြီ။ကျေလို့အားရပြီ။ကျေလို့အားရပြီ။ဟုတ်ပြီသူတွေကြီးရမယ်ဟဲ့။ကြီးရမယ်။ကြီးရမယ်။ဟုတ်ပြီသူတွေကြီးရမယ်ဟဲ့။ကြီးရမယ်။မန္လေးသားတွေတကယ်ကိုရေးရင်ပါနော်မန္လေးသားတွေညည်လာဟဲ့ညည်တယ်ဟဲ့ဆိုပြေးလာဟုတ်ကဲ့ဒါမျိုးပေါ့နော်ဆန္ဒပြရတယ်လူအသက်တစ်ချောင်းကိုသူတို့တတ်ဖို့လောက်တာစစ်ကောင်စီဖြစ်ပါတယ်နော်ဒါမဲ့လည်းမကြောက်မြင့်တဲ့အခုချိန်ဒီပြည်သူလူထုကဒီလိုမျိုးသူတို့ရဲ့ဆန္ဒကိုထုတ်ဖော်နေရတာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာကတော့ဒီဆရာလူမျိုးကျော်ပြောထားတယ်ပေါ့နော်ဒီ ASEAN စီဝေးနဲ့ပတ်သက်ပြီးတော့အသုံးသချက်လေးကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော် ASEAN ကျင်းပတာဒီ9ရက်10ရက်2ရက်ရှိသွားပြီနော်အဲ့2ရက်ထဲမှာထွက်လာတဲ့သတင်းတွေကိုသုံးသပ်ထားဖြစ်ပါတယ်နောက်တစ်ပိုင်းပြောချင်တာရှိတယ်ဒါလိုအပ်တယ်လို့ကျွန်တော်ပြောပြပြောတာနောက်တစ်ချက်ကတော့ ASEAN ကိစ္စ ASEAN နဲ့ပတ်သက်ပြီးတော့မနေ့ကအထီးတော့ ASEAN မူကားချက်နဲ့ဆက်လက်ဆောင်ရွက်မယ်ဆိုတဲ့ဆုံးဖြတ်ချက်ထွက်ပါတယ်ကျွန်တော်မနေ့ကပြောသလိုပဲအလုံးမဖြစ်တဲ့မူကားချက်နဲ့ ASEAN ဟာရှစ်ဆက်နေသေးပါမင်းအောင်မိုင်ကအာဆီယံကိုပစိုးလံပြနေပေမဲ့အာဆီယံကတော့မင်းအောင်မှန်ကိုမလှန်နိုင်ပါမကြုံနိုင်ပါဒါပေမဲ့ထူးခြားတာတစ်ခုကတော့မလေးရှားအင်ဒိုနီးရှားနဲ့ဖိလစ်ပိုင်တို့ဟာမလားဖက်စစ်တပ်ကိုပြင်းထန်တဲ့အရေးယူမှုတွေလုပ်ဖို့လိုအပ်လာပြီလူတက်တွေအချက်ဖတ်တာတွေကိုတရဆက်လုံနေတယ်ဒါလူသားလူပွဲဈေးကိုလူသားမျိုးနွယ်ကိုတတ်ဖြတ်နေတဲ့စစ်ရဝင်းမှုတွေကျူးနေတာဖြစ်တယ်ဆိုတဲ့အချက်ကိုတော့ထုတ်ပြောလာပြီအာဆီယံဟာနှစ်ပိုင်းကိုင်တာနောက်ချက်ကဒီနေ့ဒီအချိန်ခါမှာပါတော့ကျွန်တော်စဉ်းစားမိတာလေးတစ်ခုကတတိယကမ္ဘာစစ်ဖြစ်ဖို့ဟူတည်နေတဲ့ is doing it Iran Palestine အစရှိတဲ့စစ်ပွဲကြီးကိုအနောက်မှာထပ်ပြီးမြန်မာအရေးကိုအသက်အတန်နဲ့တရုတ်ဘောအမေရိကန်ဘောအာဆီယံဘောဟွန်းတကယ်အချင်းအဖြစ်သွားစေနိုင်လောက်တဲ့အချိန်လေးကိုကျွန်တော်သုံးသပ်ရင်းပေါ့ဒါတွေကိုတော့နောက်ရမှာကျွန်တော်ပြောပါမယ်လက်ရှိမှာတော့မြန်မာအရေးဟာကမ္ဘာကြီးမှာထိတဲ့အချင်းအဖြစ်ကြောက်လာတောင်အတေုကဝင်ရောက်ဆော့ပလို့အမေရိကန်ကပဲဂျန်တို့ဝင်ခုတာလားဒါမှမဟုတ်အမေရိကန်တေုကခုသဘောတူပြီးတော့ပဲဒီအာဂျန်နာကိုဆွဲတင်နေတာလားဒါတွေကတော့ဆက်လက်ပြီးတော့စောင့်ကြည့်ရမှာဖြစ်ပြီးဆော့ပြောတာဆော့လို့မရဘူးအမေရိကန်ကတော့အာဆီယံနဲ့အတူလက်ပဲဆောင်ရွက်ပြီးမြန်မာပြည်ကိုတိုက်ရိုက်ကူညီဖြည့်ရှင်းမှုတွေဆောင်ရွက်မယ်လို့ဆိုပါတယ်တေုကတော့အားလုံးကြားသိတဲ့အတိုင်းပဲမြောက်ပိုင်းညီနောင်တုံးဝဲကိုကပင်းပြင်းပြားတွေပင်းစစ်ကိုစကြုံဆွဲလိုက်အဲ့တော့ဘသူတွေကဘာလုပ်ချင်လဲဘသူတွေကဘာလုပ်ချင်လဲဘသူတွေကဘယ်ကွက်ကိုရှိချင်လဲဘယ်ကောင်ကဘယ်မစိုးဘယ်အချိုးကဘယ်မစိုးဘယ်လမ်းမှာပန်ဘယ်ပန်းပန်လဲဆိုတော့တ
တပိုင်းဆိုင်ရာအချက်လက်တွေကကျွန်တော်တို့ကအခြေခြေမြင့်မြင့်နားလေပြီးသားဖြစ်ပါတယ်ကျွန်တော်လောမယ်တခုအလုပ်ကတော့တခုတည်းမှာတော်လန်ရင်းလို့သာအာရုံစိုက်ရှစ်ကိုအနိုင်တိုက်ဖို့ပဲလိုတယ်နောက်ဆုံးဟုတ်တယ်ဟုတ်တယ်ဒီညွတ်ညွတ်နဲ့တပ်ပေါင်းစုချီနိုင်ငံရေးဆိုင်ရာသဘောတူညီမှုတပ်ပေါင်းစုစီရေးဆိုင်ရာသဘောတူညီမှုပေါင်းတဲ့တပ်ပေါင်းစုနိုင်ငံရေးစီရေးတပ်ပေါင်းစုနှစ်ခုနဲ့တတိုင်းပြည်တို့မဟာဗျူဟာကြားတဲ့ Nationwide Operation ကဲ့သို့နိုင်ငံလုံးဆိုင်ရာဒုစစ်ကြီးနိုင်ငံကိုကုန်ကွာကိုလည်းကိုတဘုံနေပဲကိုနိုင်ငံတော်ကိုပို့ပြီးဆောင်တယ်ဟုတ်တယ်ကျွန်တော်ပြည်သူတွေဒီလာနေကျွန်တော်တိုင်းပြည်အနာဂတ်ဆုံးဖြတ်ဒီလိုလုပ်ဖို့တော့ကတော်ရင်ဆိုင်ရာခေါင်းဆောင်ပြီးတိုင်းသားအီအောင်ဆိုင်ရာခေါင်းဆောင်ပြီးမပြတ်မကွက်တောင်းရှိပါတယ်ဒီပြောရင်เออดาวชาลูมิเจอ30เฉยဖြစ်ပါเนาะအဲ့တော့ခုချိန်မှာတော်တော်များများပါเนาะတလိုင်းကောင်းဆောင်ပြီးပြောနေတာကတော့တပ်ပေါင်းစုဖွဲ့ဖို့ဖြစ်ပါเนาะအဲ့တော့တပ်ပေါင်းစုမဖွဲ့နိုင်ဘူးဆိုရင်เนาะ MMD လိုပဲပေါ့เนาะဒီတရုတ်ရဲ့ဒီခွဲခြားပြီးမှာပေါ့เนาะဒီသူတို့ထိ ंछ ုပ်တာတွေခံရမှာဖြစ်ပါเนาะတပ်ပေါင်းစုဖြစ်သွားတယ်ဆိုရင်เนาะဒါထိ ंछ ုပ်လို့မရတော့ဘူးเนาะအခုတော့ဘာဖြစ်ပြောစပြီးမှာတော်တော်ကောင်းဆောင်တွေဆက်လုပ်နေတွေ့ရပါเนาะမင်းရဆိုရင်လည်းဒီမန်လေး PDF ကဒီမန်လေးရုံးနဲ့ပတ်သက်ပြီးတော့သူတို့ဒီဥပဒေပူးချမ်းတွေဆွဲတာတွေတွေ့ရတယ်ပေါ့เนาะဟုတ်ပြီကျွန်တော်တို့ဒီလောင်နိုင်ငံမှာကျင်းပတဲ့ဒီ ASEAN ပေါ့နော်စီးဝေးနဲ့ပတ်သက်ပြီးတော့တင်ဆက်ထားတဲ့သတင်းလေးကျွန်တော်တစ်ချက်လောက်ကြည့်အောင်နော်အဲ့မှာမြန်မာကိုယ်စားလှယ်ကမြန်မာကိုယ်စားလှယ်ဆိုတာကဒီအချက်မဲ့မင်းအောင်လိုင်ရဲ့ကိုယ်စားလှယ်ကဘယ်လိုမျိုးအခြေအနေတွေရှိနေလဲပေါ့နော်ဘယ်လိုမျိုးပါဝင်နေလဲဆိုတော့ကျွန်တော်နားဆင်ကြည့်အောင်ဖြစ်ပါနော်နာအမြဲတမ်းအတွင်းဝဥအောင်ကြုံမိုးမြန်မာနိုင်ငံကိုစားပြုတ်တက်ရောက်လာတာတွေ့ရပါလေစစ်တပ်ကအာဏာသိမ်းပြီး၃နှစ်အတွင်းပထမဆုံးအနေနဲ့ ASEAN ထိပ်သီးညီလာခံကိုစစ်ကောင်စီရဲ့အကြီးတန်းအရာရှိတူတက်ရောက်လာတာဟာစစ်ကောင်စီဘက်ကအလျှော့ပေးလာတာဖြစ်တယ်လို့ AFP သတင်းမှာဖော်ပြပါတယ်။စစ်ကောင်စီဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်ရှုံးမွေးတွေဇက်တိုက်ကြုံနေရတဲ့နောက်အတိုက်ခံအင်အားစုတွေကိုစစ်ဆက်ညှိနှိုင်းဆွေးနွေးဖို့ဖိတ်ခေါ်တဲ့အကြောင်းကြေညာချက်ထုတ်ပြီးနှစ်ပတ်အကြာမှာအခုလိုအာဆီယံထိပ်သီးညီလာခံကိုနိုင်ငံရေးနဲ့မသက်ဆိုင်တဲ့ကိုယ်စားလှယ်တူအစီလုပ်ဖို့သဘောတူလိုက်တာဖြစ်တယ်လို့ AFP သတင်းမှာဖော်ပြပါတယ်။စစ်ကောင်စီနိုင်ငံသားရေးဦးအတွင်းဝန်ဦးအောင်ကျော်မူဟာအင်ကာနေ့ကပြုလုပ်တဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကိုလည်းတက်ရောက်ခဲ့ပြီးမြန်မာနိုင်ငံဟာပြည်ထနာကိုငြိမ်းချမ်းစွာဖြစ်ရှင်းနိုင်ဖို့ကြိုးစားနေပါတယ်ဆိုတာကိုနားလည်ပေးဖို့အာဆီယံဝန်ကြီးတွေကိုတောင်းဆိုခဲ့တဲ့အကြောင်းသတင်းကဖော်ပြပါတယ်။အာဆီယံခေါင်းဆောင်တွေဟာ၃နှစ်ခွဲလောက်ကာလအတွင်းပထမဆုံးအနေနဲ့စစ်ကောင်စီကိုကြိုးစားပြုတဲ့အရာရှိတဦးနဲ့လူကိုယ်တိုင်တွေ့ဆုံဆွေးနွေးခွင့်ရတဲ့အတွက်ကြီးမားတဲ့အပြောင်းအလဲတစ်ခုဖြစ်လာဖို့မျှော်လင့်နေတယ်လို့အဖွဲ့ဝင်နိုင်ငံကအရာရှိချုပ်ကပြောတဲ့အကြောင်း AFP သတင်းမှာဖော်ပြပါတယ်။အမျိုးသားညီညွတ်ရေးဆိုရာ NUG ရဲ့ဒုတိယနိုင်ငံသားရေးဝန်ကြီးဦးမိုးစောဦးကတော့အခုလိုစစ်ကောင်စီကလွှတ်တဲ့တန်အရာရှိကိုအာဆီယံထိပ်သီးညီလာခံတက်ရောက်ခွင့်ပြုလိုက်တာဟာမြန်မာအရေးကိုဗတ်မလိုက်ဖဲဖြည့်ရှင်းမှုကြိုးပမ်းမှုတွေကိုထိခိုက်သွားနိုင်တယ်လို့ RFA ကိုပြောပါတယ်။မနေ့ကကျင်းပတဲ့ထိပ်သီးညီလာခံမှာမြန်မာနိုင်ငံပြည်ထနာကိုဖြည့်ရှင်းမှုအာဆီယံနိုင်ငံတွေအလို့သဘောဆွေးနွေးတိုင်ပင်မဲ့အစည်းအဝေးတစ်ခုလည်းကျင်းပဖို့အတွက်ထိုင်းနိုင်ငံကအဆိုပြုထားပါတယ်။မြန်မာနိုင်ငံပြည်ထနာကိုစစ်ရေးရဖြည့်ရှင်းလို့မရဘူးဆိုတဲ့သတင်းစကားကိုတက်ဆိုင်တဲ့အစုအဖွဲ့အားလုံးစီကိုတညီညွတ်ထဲပေးပို့ဖို့လိုအပ်ပါတယ်လို့ထိုင်းဝန်ကြီးချုပ်ပေထုံတန်ရှင်နာဝတ်ထရာကအာဆီယံခေါင်းဆောင်တွေကိုပြောသွားပါတယ်။စစ်ကောင်စီကလုံးမဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့အာဆီယံထိပ်သီးညီလာခံအစည်းအဝေးတွေမှာတရားဝင်ထောက်ခံပြောဆိုမှုတွေမတွေ့ရသေးပေမဲ့ထိုင်းဝန်ကြီးချုပ်ပေထုံတန်ကတော့စစ်ကောင်စီရဲ့ရွေးကောက်ပွဲကိုထောက်ခံမယ်အရေးမွတ်ပြောကြားခဲ့တယ်လို့ Reuters သတင်းမှာဖော်ပြပါတယ်။မြန်မာနိုင်ငံခြေအနေနဲ့ပတ်သက်ပြီးအာဆီယံအဖွဲ့အတွင်းမှာသဘောထားကွဲပြားနေတဲ့နေရာမှာနိုင်ငံအချို့ကစစ်ကောင်စီဘက်ကဒီတက်မကလိုက်လျောဖို့လိုတယ်လို့ယူဆနေကြပြီးနိုင်ငံအချို့ကတော့လက်နက်ကင်အဖွဲ့တွေအားလုံးအလျှော့ပေးပြီးစစ်ဆက်ညှိနှိုင်းစကားပြောကြဖို့လိုတယ်လို့ယူဆကြတဲ့အကြောင်းထိုင်းနိုင်ငံသားရဲ့ဝန်ကြီးဌာနကတာဝန်ရှိသူတူကပြောတာကို Reuters သတင်းမှာဖော်ပြပါတယ်။အမေရိကန်နိုင်ငံလက်ထောက်နိုင်ငံသားရဲ့ဝန်ကြီး Daniel Crittenbrink ကတော့အရေးကြီးကိစ္စတွေအတွက်စစ်ကောင်စီရဲ့ဆောင်ရွက်ချက်တွေတိုးတက်မှုလုံးဝမရှိတဲ့အကြောင်းပြောဆိုထားပြီးမြန်မာစစ်ကောင်ဆောင်တွေသဘောထားပြော့ပြောင်းလာပြီလို့မထင်တဲ့အကြောင်းပြောထားတာကို AFP မှာဖော်ပြပါတယ်။ကဲနော်တချို့ဒီအာဆီယံထဲမှာလည်းတချို့နိုင်ငံတွေကဒီမင်းအောင်လိုင်ရဲ့စကားကိုနည်းနည်းနားယောင်နေတူရှိတယ်ဗောနော်နားယောင်နေအဖွဲ့အစည်းရှိတယ်တချို့နိုင်ငံတွေကလည်းမင်းအောင်လိုင်ရဲ့အကြမ်းဖက်မှုကိုသိနေတယ်ဗောနော်ဘာလို့ဆိုတော့မင်းအောင်လိုင်အကြမ်းဖက်လို့ပဲဒီအနီးနားနိုင်ငံတွေကဒီတန်တွေကိုခံနေရတာဗောနော်အဲ့တော့ဘာပြောပြောပါနော်ဒီမင်းအောင်လိုင်ကိုဘယ်လိုမျိုးစိတ်တက်နေများထောက်ခံနေကြလဲတော့မသိဘူးဗောနော်အဲ့လိုမျိုးလူတွေလာပြီးမှဗောမြန်မာပြည်ဒီလာရှိုးမှာတွားပြီးမှအစည်းအဝေးလော့ဗောနော်အဲ့ဒါဆိုတော့တို့တခါတယ်ဒီမင်းအောင်လိုင်ရဲ့သဘောထားကိုအားလုံးနားလည်သွားလိမ့်မယ်ဟုတ်ကဲ့ကျွန်တော်တို့ကြည့်ရမှာတော့မနေ့ကနော်အားလုံးလည်းသိပြီးသားဖြစ်တဲ့ဇော်မေလုံးရဲ့တူသက်ပိုင်ထုံးဆိုတဲ့တယောက်ပေါ့နော်ဒီမျိုးစာဖြစ်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီမှာမမောင်တို့ကလုံးဝဂုဏ်ယူနေတာပေါ့နော်အဲ့တော့ဒီတည်သွားတဲ့ဒီအဲ့သက်ပိုင်ထုံးဆိုတာကရူးတည်တာပေါ့နော်သူ့ရဲ့အိတ်ထဲမှာဆိုရင်ကြောက်စိမ့်လက်ကောက်တွေအစပေါ့နော်အဲ့လိုမျိုးတွေခိုးရမှာပျက်စီးနေတူတူမိပြီးတော့မိတာဖြစ်ပါနော်တည်သွားတာဖြစ်အဲတည်တဲ့နေရာမှာမိတာဖြစ်ပါနော်အဲ့တော့အဲမမောင်တို့ဖက်မှာတော့ဘယ်လိုမျိုးဝါရတွေဖြစ်နေတခြားနားထောင်ကြည့်အောင်နော်ကြာသွားတယ်ပေါ့နော်အဲကြာသွားတော့အပြောမှာဆိုရင်သူရဲ့ကောင်းဒီသားဆိုတာပါပဲ
ရန်သူလက်မှာသူမထောက်ဘူးတတိစီစီနဲ့တိုက်ပွဲဝင်ခဲ့တယ်ကဲကြားရတိုင်းပဲနော်သူတို့ကသူရဲကောင်းမှာလို့သူတို့တော့ကပြောပြီးဆိုအသေးပြီအဲ့လိုကအပြီးတော့အခုတေးတာတေးတာသူတို့ကဘယ်လိုလဲခိုးရပါပစ္စည်းနဲ့တေးရနော်ခိုးရပါပစ္စည်းနဲ့တေးတာဘုရားဇော်မင်းထွေးရဲ့မျိုးဆက်ပြောမစသူတို့ရဲ့မျိုးဆက်လို့ပြောမလားသူတို့ရဲ့အမျိုးပေါ့ဗျာနော်သူရဲ့သားကိုတတိသိမ့်ကောင်းပါလားအဲ့တော့သူရဲ့စွမ်းဆောင်မှုတွေသူရဲ့တပုံအောက်မှာလက်မထောက်ပေါ့နော်ဒူးမထောက်ရေးချင်ချင်ခုခံခဲ့မှုတွေဟာဆိုလို့ရှိရင်တော့ဘုရားဇော်မင်းထွေးတော်မှာပဲတနည်းအားဖြင့်ပြောမစလေးစားလောက်စီတဲ့ဘလော့ခေါမလဲကျွန်တော်တို့လေးစားမိပါတယ်အဲသူဘုရားဇော်မင်းထွေးရဲ့မျိုးဆက်ဟာမျိုးရိုးဟာနော်တတိရှိတဲ့မျိုးရိုးသူရဲ့ကောင်းမျိုးရိုးဆိုတာကျွန်တော်တို့သိမှတ်ပြရပါတော့နော်အဲ့တော့ဘုရားဇော်မင်းထွေးလည်းဒီလိုစိတ်ဓာတ်မျိုးတတိဘောမနော်ဒီခါပြောတဲ့စကားတွေဆိုလို့ရှိရင်ကျွန်တော်တို့ကြွေပါကြွေပါတယ်နော်တော်တော်လေးပြပြတတ်တာနဲ့ပြောတဲ့စကားတွေအများကြီးတယ်နော်ဘုရားဇော်မင်းထွေးစကားကိုကြွေရတယ်နော်စဉ်းစားကြည့်ဒီတော့လိန်ညာမှုတာဝါဒဘလောင်ပလဲတွေပြောနေတဲ့စကားကိုဒီမှာနော်အဲ့တော့ Lucky Man Hotel တိုက်ပွဲလို့ပြောတော့ဒီ sign down ပါလို့เนาะအချင်းပြင်းနေမှာအဲ့ဒီ hotel မှာဘုချုပ်ဆောင်မင်းထွန်းသူ့ပေါ့ဘုံဘူးသူရောက်ဘုံဘူးကြီးတပ်ပိုင်ထွန်းရဲ့တဆွဲပြီးခုခံနေရပေါ့เนาะတော်တော်အချင်းကြကြခုခံနေပါအဲ့နောက်ဆုံးပိတ်လုံးဝအင်အားချင်းမမျှတဲ့အချိန်မှာပဲရန်သူရဲ့လက်အောက်မှာသူမထောက်ပဲနဲ့သူတို့ဘလို့ခေါ်လို့ဆိုလို့ရှိရင်ခုခံကာကွယ်ရေးနဲ့ခွာစစ်ဆင်ခဲ့တယ်။ခွာစစ်ဆင်ခဲ့တဲ့နေရာမှာသူ့ကိုမိသွားတယ်ပေါ့ဗျာနော်။မိသွားတော့တည့်အတိုင်းပေါ့။တပုံဆိုတော့တပုံချင်းတပုံချင်းမှာပဲ။အရှင်မိတယ်။အရှင်မိတဲ့ခါမှာကောင်းကောင်းနှိပ်စက်ထားပုံရပါတယ်။သူ့ရဲ့ဓာတ်ပုံပေါ့နော်။သူ့ရဲ့ DB တို့ယူဆရတဲ့ဘရိုကောမေကျနော်ပောက်ကဲလေးရှောက်ပြောနော်။ဟိုကမှာဒီထွန့်ပြင်းကြီးကြီးမှန်ပြီးတော့ဟိုမှာချောင်းသားမှာသွားပြီးပြေးမှတည်တာနော်။ဒီမှာသူ့နှိမ့်ဆက်တာမဟုတ်ရုပ်တံဖိုင်ပေါ့ရုပ်တံဖိုင်လို့လည်းပြောလို့ရတယ်နောက်တစ်ခုကဒီတက်ပုံပေါ့နော်ဟိုကျွန်တော်တို့ရရှိတွေ့ရှိရတယ်ပေါ့အဲ့ဒီမှာတော်တော်လေးကိုနှိမ့်ဆက်ထားပုံရပါတယ်ညနာကိုညနာလေးဆိုတာလည်းဖူးရောင်ပြီးတော့တွေ့ထွက်တန်ရုံနဲ့နော်ညနာဖူးရောင်တာမဟုတ်ကြီးအဲ့ဒါပုတ်ပွားနေတာဟာအဲ့တော့ဘယ်လိုပဲဖြစ်ဖြစ်တမလို့သားတွေစစ်သားတွေအနေနဲ့တော့စစ်နေနေမှာဒါကြာရှုံးနေဆိုတာသူပြောကြတော့ဘယ်လိုပါ့မလဲကြာဘာမှမဆိုတော့ကြာဆုံးလဲဆိုတာပေါ့အဲ့တော့စိတ်တော့လုံးဝမကောင်းဘူးလုံးဝလည်းမကောင်းရဖြစ်ရတယ်အဲ့တော့တပုံကတော့တပုံချင်းတပုံချင်းနဲ့ကြံပါပဲသူတို့ရှင်ပြီးတယ်ကောင်းကောင်းနှိမ့်ဆက်တယ်နှိမ့်ဆက်ပြီးတော့မှပြောမှဆိုလို့ရှိရင်တော့တတ်ဖြတ်တယ်ပေါ့ဗျာနော်ကဲအဲ့လိုမျိုးဝါရရှောက်ဖြတ်တာပေါ့နော်အားလုံးလည်းသိပြီးသားနော်ဒီအတီလေးနဲ့တွေ့တာပေါ့နော်အားလုံးအဲ့တော့ तू ကဒယန်ရပြီးမှပြီးပြီးမှဘယ်နည်းကနေပြီးမှဟိုပုတ်ပွားနေမှတွေ့ရလဲမသိဘူးနော်အဲ့တော့မျက်နှာတွေဖူးရောက်နေတာဖြစ်ပါတယ်နော်အဲ့တော့တမလို့သားလေးအားလုံးပဲပြောချင်တယ်ဒါဘုချုပ်ဇော်မင်းထွန်းရဲ့တူပေါ့သူကတော့တတ်ပဲသိရတာပါအဲ့တော့တပုံလက်ထဲကိုရောက်သွားပြီဟဲ့ဆိုလို့ရှိရင်ခင်ဗျားတို့အန်ဖန်သိရပြီသားမှတ်ပါဘာကြောင့်လဲဆိုတော့တပုံကတပုံချင်းတပုံချင်းပါပဲသူတတိယ KIA အဲ့ဒီကချင်ပြည်နယ်က KIA လို့ PDF ဆိုအရန်ကိုစိုးပါတယ်လူစိတ်မရှိပါဘူးအဲသူတို့တွေကအဓိကအဖြစ်မူရစီဝါတွေအရန်ကြောင်နေတာများတယ်သူတတိယ PDF တွေဆိုလို့ရှိရင်မူရစီဝါဆွဲနေတာအဲ့လိုပေါက်ကရလျှောက်ပြတာပေါ့နော်အဲ့ဒီ Lucky Man Hotel ထဲမှာအားလုံးလည်းသိပြီးသားနော်တို့လက်နဲ့400နဲ့ဒီမွေးဆွေးဝါးတွေမြုံများဆိုဖမ်းမိရရှိရနော်အာတို့ပဲမွေးဆွေးဝါးတုံးတာတကယ်တော့အထူးတူပဲဒီမွေးဆွေးဝါးဆွဲနေတဲ့လူငယ်တွေကိုအသုံးချပြီးစစ်တိုက်နေတာ KIA ပေါ့ဗျာနော်အဲ့ဒီအတွက်ကြောင့်မို့လို့တပုံရက်လက်ထဲမှာညံ့မခံမဲနဲ့တပုံရက်ဒီလူမဆန်စွာတပ်ဖြတ်မှုကိုခံခဲ့ရတယ်အဲ့တော့ဒါတွေအားလုံးကိုကြည့်ချင်းအဖြစ်တက်မလို့သားတွေအနေနဲ့တော့ခံပြင်းပါပါတို့တူပဲတက်မလို့လည်းရက်တီကျွန်တော်တို့တော့မှတော်တော်ခံပြင်းပါတယ်နော်အဲ့တော့အမုံတရားကအမုံတရားကိုပဲဆက်လက်ဖြစ်သွားစေတယ်အဲ့တော့တို့လက်ထဲမှာငါတို့လူတွေမိသွားတယ်ငါတို့လူတွေမိသွားတဲ့ခါမှာတို့လူမဆန်အောင်လုပ်ပြီးတို့ခေါင်းမဲ့ဆိုလို့ရှိရင်ပေါ့ဖိနှိပ်ပြီးတော့လူမဆန်အောင်နှိမ့်ဆက်အနိုင်ကျင့်ပြီးတော့တတ်ဖြတ်တယ်ပေါ့နော်အဲ့ဒီခံကြအဲ့ဒီခံစားဟုတ်ကဲ့ပြောနော်စိတ်မကောင်းဖြစ်ရတယ်ဒီအမုံတရားကိုတော့အမုံတရားနဲ့ဆက်လက်ပြီးတော့နော်တက်မတော်သားတွေအနေနဲ့စိတ်ကိုထိမ်းမှာမိမိဒီ professional တက်ဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့ပေါ့ခွေရနော်သူတို့စစ်တက်ကပါနော်စစ်ကြောင်းထိုးတယ်ဆိုတော့မရင်းချင်းမီးရှို့အကုန်လုံးရှောက်လုံနေတာဟာနော်မကောင်းတာမှဆိုအကုန်လုံးတာဒီစစ်တက်ဒီအကြမ်းမဲ့စစ်တက်ဖြစ်တော့နော်အဲ့ဒါကိုအခုမှပဲစိတ်ထိမ်းမှာလေးလုံနေတယ်ပေါ့ပျော်ရင်းရတော့တကယ်နော်ဒီဥပဒေတွေ
စစ်ဥပဒေတွေနဲ့အညီဆက်လက်ဆောင်ရွက်ပါအမုံရီယာကအမုံရီယာကိုဆက်လက်ထစ်ပွားစီပါတဖက်ရက်ကွက်ပေါ့တဖက်ရက်ကွက်ဒီတော်လိုင်းရက်ကွက်ဆိုလို့ရှိရင်တော့အမုံတရားဖြစ်ဖို့ပဲเนาะအမုံပွားစီဖို့ပဲသူတို့ကဝါရဖြန့်နေတာဖြစ်တယ်သူတို့ဘက်က lobby channel တွေเนาะဒီအကြမ်းဖက်စစ်သွေးကြအပီ channel တွေဖြစ်တဲ့ BBC လို့ VOA လို့ RFA လို့เนาะဒါမြန်မာလို့နောက်တော့သူတို့ဘက်ကတခြား channel တွေအားလုံးဆိုရှင်ဒီအမုံတရားပဲဆက်လက်ဖြစ်ပွားလာအောင်လို့ပို့လုံစော်နေတာဖြစ်တယ်အဲ့ဒီအမုံတရားပေါ်မှာစပရိုကောမဆိုရှင်အာယူပြီးတော့ကြီးထွားနေရတဲ့ channel တွေဖြစ်တယ်ထို့တူသူတို့ဘက်ကဒီ lobby တွေဖြစ်တဲ့ထောက်ပို့တွေထောက်ပို့တွေဆိုတာလည်းဒီအမုံတရားကိုပဲဆက်လက်အမုံမျိုးတောင်းလုပ်ပြီးတော့သူတို့ကဒီအမုံတရားပေါ်မှာစားတောက်ပြီးတော့ကြီးထွားနေရတဲ့ channel တွေဖြစ်တယ်เนาะဒီလူသန်းစားတွေဖြစ်တယ်အဲ့တော့ဒီလူလူကြားမှာအချင်းချင်းမုံနေမှာသူတို့တွေထောက်ပို့ကပတ်စံရမယ်တောက်ကြတယ်เนาะနိုင်ငံဒီလိုမျိုးနိုင်ငံမတည်မငြိမ်ဖြစ်ဖို့ဟာသူတို့မှအများကြီးတာဝန်ရှိတယ်။အဲသူတို့ကတော့ဆက်လက်လုပ်ဒီမှာဖြစ်တတ်တာသူတို့ရဲ့ဝင်ငွေလည်းဖြစ်တယ်။ကဏ္ဍ6လုံးလို့ကဏ္ဍ7လုံးလို့ပြောရတာဟုတ်ဆိုလို့ကျွန်တော် GPS နဲ့ဘယ်နေရာဘယ်နေရာမှာတပုံရှိတယ်ဆိုတော့အဲ့ဒီပေးမဲ့သူကလည်းကြားသွားပြီ။အားကြောင့်မလို့မပေးရတာပါဆိုတဲ့စင်ကြီးတွေကလည်းတွေ့ရတယ်။နောက်တစ်ခုကတော့လေချောင်းပစ်ကူလည်းဘာကြောင့်မပေးတာလဲ။နော်နောက်တစ်ခုကအဲ့ဟာတွေကတိတိကျကျကိုခင်ဗျားတို့ဟိုဒီဖြစ်ရကြီးကရုပ်ပဲ့လွန်းနေတက်မလို့ဒီမပါခရဲ့အဲမပါခအောင်ဖြစ်ပါလေဒီနမခရဲ့ပုံရိပ်ကိုညှို့နှမ်းစေတယ်နောက်တစ်ခုကစကိုင်းတိုင်းဒီလောက်ဒီလိုမျိုးအခြေအနေတွေဖြစ်နေတယ်နော်အခြေအနေတွေဖြစ်နေတဲ့အချိန်မှာဘာကြောင့်မို့လို့များဒီလိုမျိုးအထိစိုးလာတယ်လဲဘုသူ့ရဲ့ဉာဏ်ဖြစ်မှုလဲဆိုလို့ရှိရင်တော့အဲ့ဒီနမခရဲ့ဉာဏ်ဖြစ်မှုဘယ်နေရာမှာတော့ဖြစ်ဟလာတင်တန်းနေဆင်းနေပါပြီဘယ်နေရာမှာနေပေါ်အတိကျနဲ့ပြည်သူကနေပြီးတော့အတင်းနေပေးတယ်တုတ်တုတ်ပလုတ်ပဲနဲ့ဘာမှမဆောင်ရက်ဘူးအဲ့တော့ဘသူအပြစ်လဲဆိုလို့ရှိရင်ဒါကနာမခရဲ့နာမခရဲ့ဒီအပြစ်ပါပဲเนาะဘယ်နေရာမှာတပုံရှိနေရဲဟဟလာနောက်တစ်ခုကဘယ်နေရာမှာဖြစ်ရင်ရန်သူရဲ့ gate တွေဟဟလာ PD ရဲ့ gate တွေ gate တွေအများကြီးရှိပါတယ်ဖြည့်ရှင်းမှုဘာသူဘာမှမလုပ်ဘူးเนาะနည်းနည်းရှင်းမှုဘာမှမလုပ်ဘူးဒါတွေအားလုံးကြီးလိုက်မယ်ဆိုလို့ရှိရင်တော့နောက်နာမခမှာတစ်ခုခုတော့မှားနေပြီเนาะနောက်တစ်ခုကခင်ဗျားတို့ဘာ view ဟာပဲခင်းခင်းပုံပြန်เนาะနောက်တစ်ခုကတော့ဟိုအချစ်တရားမုံတရားမြှူဆွေတဲ့ view ဟာပဲခင်ခင်ပါဘလို့ပဲခင်ခင်ကိုယ့်ရဲ့စစ်ကြောင်းတစ်ကြောင်းလုံးပြုတ်ရတဲ့အခြေအနေကတော့တတော့ကိုရုပ်ပယ်လွန်းနေပါဗျာနော်အဲ့ဒီမျိုး view ဟာတော့မခင်းသင့်ဘူးပြီးတော့မှသွားပြီးလေးသူပြောမှာပဲနော်စစ်ကြောင်းတစ်ကြောင်းလုံးပြုတ်တဲ့ view ဟာပေါ့နော်ခင်းနေတယ်တော်တော်လေးကောင်းတယ်နော်အဲ့လိုပြောမြန်မြန်ခင်းပါနော်ကောင်းပါတယ်ဒီနေ့သွားပြီးတော့ကျဲနေတာတော့ပြောရမယ်ဆိုရင်အခုပြေးမှထိုးခွင့်ထားဟိုကလှုပ်ရှားရှိရလှုပ်လို့ဖြစ်ပြေးသွားပြီနော်အဲ့ဒါအောင်မှသွားပြီးတော့ဘာမှမကြံတဲ့ညီကြီးနေရာလေးကိုသွားပြီးတော့ဘုံကျဲနေရာပါဆိုဘာမှထူးလာမှာမဟုတ်ဆိုတော့ပြောရမှာပေါ့ကောဒါကျွန်တော်တို့လည်းသိပြီနော်ဒီတိုက်ပွဲတွေမှာလေရင်ကအဲ့လောက်ကြီးတို့ support လို့လည်းမတိုက်ခိုက်နိုင်ဘူးပေါ့နော်ပြည်သူလူထုအိမ်တွေဘုံကျဲနေရာမှာပဲတုံးဝင်နေဒီလေရင်တွေဖြစ်ပါတယ်နော်နာမခရဲ့ဉာဏ်ဖြစ်မှုတွေပါပဲအဲ့တော့ကျွန်တော်တို့ကတော့ဒီတို့အများတမ်းပါနော်ကျွန်တော်မေးမြန်းစုံစမ်းပါတယ်စုံစမ်းကြည့်ခံပါတယ်ကိုရရတယ်ကျွန်တော်တို့ဆိုရင်လည်းမြင်နေတယ်ဗျာတဲ့ PDF တွေတလောက်တင်တန်းစင်တန်း1 2 3 4 5 6လောက်နေတယ်အချက်တည်းကျွန်တော်ပြင်ပြီးနေပြီအကုန်လုံးကြားတယ်ဘာတတိဘာအမိတ်မှပြည့်ပြည့်တတ်တတ်မလာတော့ကျွန်တော်အနေနဲ့ဘာမှလုပ်လို့မရဘူးအပြောလို့ရှိရင်တပုံကဒီမှာရှိရဆိုတော့ပြည်သူကလည်းတတင်းပေးပါတယ်ကိုရနော်ဒါမဲ့လည်းဘာမှလုပ်လို့မရအောင်အဲ့တော့ခင်ဗျားတို့ဒီနမခဒါဘာလဲဘာတွေလုပ်နေတာလဲကျွန်တော်တို့ဒါဒီကကြည့်ရတဲ့တရားလည်းဖြစ်တယ်။အရသားတရားလည်းဖြစ်တယ်ဆိုတော့ကျွန်တော်တို့ကခံစားချက်ကတော့ရှင်းတယ်။ဒါကျွန်တော်တို့စီရေးစီရမှာဘယ်လိုရှိရဆိုတော့ကျွန်တော်တို့အတွင်းကြကြတော့နားမလည်ပြင်မယ်။ကျွန်တော်ဘေးကကြည့်ရတဲ့တရားအနေနဲ့ကတော့ဒါကဝေဖန်စရာလည်းဖြစ်နေပြီ။အဲစစ်တီတွေအတွက်မခံမရနိုင်လည်းဖြစ်ရပါတယ်နော်။စစ်တီတွေကြာရှုံးတာကျွန်တော်ရဲ့ညီကိုမောင်နှမတွေကဲဒါတော့ပြောင်းရည်ရပြီလို့ဖြစ်ပါတယ်နော်။အဲတော့ကြားရတိုင်းပဲနော်။ဒီဘိုးချုပ်စော်မင်းထွန်းရဲ့တူနဲ့ပတ်သက်ပြီးတော့ပေါ့နော်။တော်တော်လေးကိုသူတို့ဝါနဲ့ကြည်ကွင်းနေတာဖြစ်ပါတယ်နော်။ဟုတ်ကြောင်းတော့ပေါ့နော်ဒီရခိုင်မှာသတင်းထူးလေးရှိနေဖြစ်ပါတယ်နော်အစစ်တွေအကျဉ်းဆောင်တွေကအကျဉ်းသားတွေကိုစစ်ရင်နဲ့ပြောင်းရွှေ့နေတယ်ဆိုပြီးမှသတင်းထွက်နေမှာဖြစ်တော့နော်ဘာဖြစ်လို့လဲဆိုတော့ AA ရဲ့ထိုးစစ်တရားတော်တော်ပြင်းထန်လာပြီးတော့စစ်တွေကိုတိုက်ခိုက်တော့မယ့်အခြေအနေရှိတဲ့အတွက်ကြောင့်ဒီစစ်ကောင်စီဘက်ကပြင်ဆင်တဲ့အနေအထားလေးတွေ့ရတယ်အဲ့ဒီသတင်းကိုတင်ဆက်ထားတယ်ပြီးလို့ကျွန်တော်တို့ချက်နှားထောက်ကြအောင်နော်တရားဖြစ်လာတဲ့အတွက်စစ်တွေအကျဉ်းဆောင်ဖေးကအကျဉ်းသားတွေကိုစစ်ကောင်စီကညှားအချိန်မှာခေါ်ထုတ်ပြီးစစ်ရင်တွေနဲ့ပို့ဆောင်နေတယ်လို့သတင်းရရှိပါတယ်ဟွန်းအော်တိုဘာလာရှိရနေ့ည7နာရီအချိန်မှာစစ်တွေမျိုးအကျဉ်းထောင်ကရေးနဲ့စစ်ပြီးအကျဉ်းသားတွေအပါအဝင်အကျဉ်းသားအယောက်350လောက်ကိုစစ်ကောင်စီကဒုတိယအကျဉ်းစစ်ရည်နဲ့ထက်မှန်ပြောင်းရွှေ့သွားခဲ့တယ်လို့သတင်းရရှိပါတယ်
အော်တိုဘာလ9ရက်နေ့ကလေးကခေါင်းကိုမျက်နှာဖုံးစွပ်ပြီးကိုရီးယားစစ်ကမ်းမှဆူထားပြီးချီယန်နီမနဲ့အစောကြီးညတနာရီလောက်မှတစ်ခေါက်ပြောင်းရွှေ့ပို့ဆောင်ခဲ့တာလို့စစ်တွေဒေသခံတယောက်ကပြောပါရီကျန်နေ300လောက်ကိုစက္ကန့်အာနာပိုင်းကကိုရောင်မှထားပြီးအော်တိုဘာလ10ရက်နေ့ည7နာရီလောက်မှထက်ပြီးစစ်ရေးနဲ့ယူဆောင်သွားတယ်လို့သူကဆက်ပြောပါရီစစ်ကောင်စီဟာစစ်တွေမျိုးကိုအာရခတက်တော် EE ကဝင်တိုက်လိမ့်မယ်လို့ယုံကြည်ထားပုံရပြီး EE ဝင်တိုက်ရင်စစ်တွေထောင်ကနိုင်ငံရေးသမားတွေအပါအဝင်အကျဉ်းသားတွေလွတ်မြောက်သွားမှာကိုစွန့်ရင်လို့အခုလိုစစ်တွေထောင်ကအကျဉ်းသားတွေကိုပြောင်းရွှေ့နေတာလို့သုံးသပ်မှုတွေလည်းရှိနေပါတယ်အကျဉ်းသားတွေရဲ့အထင်မှာနိုင်ငံရေးအကျဉ်းသားတွေစစ်နဲ့ရေးပြေးတွေလေးအများပြားပါဝင်ပြီးသူတို့ကိုရန်ကုန်အင်းစင်ထောင်နဲ့ဧရာဝတီတိုင်းဘက်ကိုပြောင်းရွှေ့နေတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့နရီဇရာအနေနဲ့တိကျအတည်ပြုနိုင်တာတော့မရှိသေးပါဘူးအဲဒီလိုပဲဘင်္ဂလားဒေ့ရှ်နိုင်ငံမှာလေနိုင်ငံရေးအခြေအနေတွေမတည်ငြိမ်မှုတွေကြောင့်ရခိုင်လူမျိုးတွေအနေနဲ့နေ့စဉ်စေကားစွာကျင်းပလေရှိတဲ့သတင်းကြွပွဲတော်နဲ့ကထိန်ပွေးတော်တွေကိုကျင်းပကြမှာမဟုတ်ဘူးလို့တင်ရရှိပါရယ်အခုရဲ့ပိုင်းအတွင်းစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေကိုရခိုင်မှာတိုးပြီးလှုပ်လာတာကြောင့်အရဲသားတွေအစုလိုက်အပြုံလိုက်ပေးဆုံးမှုရှိလာပြီးတဲ့နောက်အေအေရဲ့တင်းကျုပ်ကာလနဲ့တစောင်းမုံကာလမှာပွေးလန်းတပင်တွေနဲ့လူစုလူဝေးတွေမပြုလုပ်ကြဘူးအတိပေးတိုက်တွန်းနှိုးဆော်ချက်ထွက်ပေါ်လာတာဖြစ်ပါရယ်စစ်ကောင်စီကစီရစုမှုကျူးလွန်မှုတွေကိုနေ့စဉ်ရက်ဆက်ပြောင်ပြောင်တင်းတင်းကျူးလွန်လာတာကြောင့်ရခိုင်ပြည်မှာလူစုလူဝေးတွေကိုအတက်နိုင်ဆုံးခြောက်ထားကြဖို့ ULAA ကမြို့ရော်တွေမှာအတန်ရှိစက်နဲ့တတိပေးစော်အောင်မှုတွေပြုလုပ်နေတယ်လို့လေဒေသခံတယောက်ကပြောဆိုပါရယ်တတိပေးပညာချက်မှာသတင်းကြွကာလာအတွင်းစောင်းပေါက်တွေတင်ပြီးတော့ကားပတ်တာတွေကိုမပြုလုပ်ကြဘူးနဲ့ဖျားကျောင်းကန်တွေမှာလူစုလူဝေးလောက်ကဥပုသ်တီလာဆောက်တီတာတွေကိုမလုပ်ကြဘူးဆိုတဲ့အချက်တွေလေးပါဝင်ပါရယ်အခုကျွန်တော်တို့ထည့်ကြည့်ရမှာကတော့မနိကအားလုံးလဲကြားသိပြီးသားဖြစ်ပါတယ်เนาะဒီတကောင်စင်းကောက်ယူတဲ့အဖွဲ့တွေကိုကျွန်တော်တို့တစ်ဖွဲ့တွေတော်တော်များများကတိုက်ခိုက်နိုင်တဲ့အနေအထားဖြစ်ပါတယ်เนาะအဲ့တော့အဲ့ဒီမှာအားရတဲ့သတင်းဆိုရင်တော့ဒီတော်လိုက်ဒီပေါ့เนาะတကောင်စင်းကောက်တဲ့အဖွဲ့ကိုလုံခြုံရေးလိုက်ပြီးတဲ့ဒီစစ်ကောင်စီတပ်သားတွေကိုပေါ့เนาะ RPG နဲ့ထုလိုက်တဲ့ဖြစ်စဉ်ဖြစ်ပါတယ်เนาะအဲ့တော့ဒီတကောင်စင်းကောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကြော်မင်းမင်းကအစကတည်းကတော်တော်လေးကိုသူကြောက်နေတာဖြစ်ပါတော့အခုဆိုရင်တော်တော်ကြီးကျေပြန့်လာတဲ့အတွက်သူဘလို့တွေလန့်နေလဲဘာတွေပြောထားချက်ထားတော့ကြည့်အောင်နော်များပါဘူးလို့ဖြစ်နေအဲတင်းလိုက်တဲ့ဒေသကြီးပေါ့ကျွန်တော်တင်းလိုက်တဲ့ဒေသကြီးတရင်ကိုချုပ်ပြီးပြောရမယ်လူလူရှင်းပြောရမယ်ကဲတင်းလိုက်တဲ့ဒေသကြီးတရချောင်းမြို့ပေါ့နော်တရချောင်းမြို့မှာတရချောင်းမြို့မှာပြီးခဲ့တဲ့အော်တိုဘာ9ရက်နေ့မနေ့ကပေါ့နော်မနေ့ကတော့ဒီတကောင်စင်းကောက်ဖို့ကြိုးစားတဲ့တကောင်စင်းကောက်ဖို့စီစဉ်နေတဲ့ဆရာဆရာမတွေပေါ့နော်ဆရာဆရာမတွေပြည်အရေးဝန်ထမ်း၄ဦးနဲ့ဦးချွေးမှုတူပန်းစီခံရဖြစ်စဉ်မနေ့ကကိုယ်နဲ့ဖြစ်သွားတယ်ဖြစ်သွားတော့ဒီဖြစ်စဉ်ကဘယ်လိုဘာဖြစ်တယ်လဲပေါ့ကျွန်တော်လည်းဒါသုံးသပ်ကြည့်တဲ့ခါကျတော့ဒီ PDF ဖွဲ့တယ်လာပြီးဖန်စီခေါ်ဆောင်ပေါ်တာလို့ကျွန်တော်ချက်မသိရတယ်နော်တော့ကိုယ့်ရဲ့နေပေါ့နော်မနေ့ကညနေ9နာရီခေါ်တော့အချိန်လောက်မှာတေချောင်းမြို့လေရန်တောင်ကြီးရွာရန်တောင်ကြီးရွာပေါ့နော်ရန်တောင်ကြီးရွာမှာဖြစ်တာအဲ့ဒီရွာမှာတော့ဒီအဲ့ရွာမှာနေထိုင်တဲ့54နှစ်အရွယ်ကျောင်းကျောင်းဆရာပေါ့နော်ကျောင်းဆရာ54နှစ်ကျောင်းဆရာရန်တောင်ကျေးရွာမူလနဲ့လုံကျောင်းကကျောင်းဆရာယူဦးသိန်းဦးသိဖေအပါဝင်ဆက်ဆက်နဲ့ကျောင်းဆရာဆရာမ3ဦးနောက်တော့ကရန်တောင်ကျေးရွာရဲ့အုပ်ချုပ်ရေးမှူးအဲသူတို့တွေကိုဒီတော့ကိုသူတို့တွေကိုတဲ့ဒီ PDF အဖွဲ့တွေကဝင်ရောက်30လောက်ရှိတယ် PDF အဖွဲ့က Vigo ကားတွေနဲ့ကားနှစ်စီးနဲ့ရောက်ချလာတယ်ရောက်ချလာတယ်သူတို့ရှိတဲ့အိမ်ကိုရောက်ချလာတယ်ရောက်လာပြီးလည်းပြီးတော့ရောက်လာပြီးလည်းသူတို့လာဖမ်းသွားတယ်လို့သိရတယ်အဲ့တော့ဟိုကျေဘာဖန်စီခံရတဲ့သူတွေတဲကမှကျောင်းဆရာကြီးဦးသိဖေနဲ့ဒေါ်ဝေထေးဆိုတဲ့ကျောင်းဆရာမကတော့တဲချောင်းမြို့မှာနာမည်အော်တိုဘာဒီအော်တိုဘာ15ရက်နေ့ထိပေါ့နော်ဒါပြောတော့အော်တိုဘာ17ရက်နေ့15ရက်အတွင်းကောက်ယူမဲ့တကောင်ဆင်းနဲ့မှာတို့အဲ့ဒီ၄ရက်တုန်းကတော့ကောက်မဲ့လုပ်ငန်းတွေမှာသူပါဝင်နေလို့သိရတယ်ဆိုတော့အဲ့လူတွေပါတဲ့လူကျတော့ဒီလိုတကောင်ဆင်းကောက်အောင်လားဆိုတဲ့သဘောမျိုးနဲ့သူတို့ကိုရှင်းပြောရင်တော့လာဖမ်းနေလို့သိရတယ်ကဲတော့တကောင်စင်းကိစ္စနဲ့ပတ်သက်ပြီးတော့ကြီးညာချက်ထုတ်ပြီးသားနော်အဲ့ဒါတို့ကပျော်ပျော်ရွှင်ရွှင်လုပ်နေတဲ့အတွက်ဒီလိုမျိုးလုပ်ပေးရတာဖြစ်ပါနော်အဲ့တော့တို့တွေကတို့အိမ်မှာတို့ပြန်ရလို့ရှိမှာအိမ်မှာပဲအကုန်လုံးဒီပိုင်းနဲ့ဖန်စီခံတာလို့ကျွန်တော်သိရတယ်အဲ့တော့ဖန်စီခံရတဲ့ဖြစ်စဉ်နဲ့ပတ်သက်လို့နေမြေလုံးညွှန်းတက်ဖို့အနေနဲ့သိရတဲ့ခါကျတော့ဒီ PDF ဖန်စီခေါ်ဆောင်ရတဲ့ဖွဲ့ခေါ်ဆောင်ရတဲ့ဖွဲ့နောက်ကိုလိုက်တယ်လိုက်ပြီမဲ့မမိဘူးဗျာမမိဘူးဆိုတော့ပြောရရင်တော့အခုဒါတကောင်စင်းကောက်ရင်းနဲ့ကောက်ဖို့ကြိုးစားရင်းနဲ့ကောက်ဖို့ကြိုးစားရင်းနဲ့စီစဉ်နေတဲ့ဖွဲ့တွေကဟိုကျောင်းဆက်ချမ်းမှာ၄ဦးနဲ့အုပ်ချုပ်ရေးမှူးတုံးစုစုပေါင်း၅ဦးပေါ့နော်သူတို့ဖန်စီခံရရတယ်ဆိုတော့ဒါတော့ဖြစ်သွားတယ် PDF ဖန်စီပါတော့ပေါ့နော်ဒါကအချင်းတွန်တော့ဟိုတေချောင်းမြို့တေချောင်းမြို့နေတယ်မှာဖြစ်သွားတာပေါ့တေချောင်းမြို့နေရန်တောင်ကြီးရောဖြစ်သွားတာ
တော့ဒီတဲချောင်းမြို့နယ်မှာအရင်တော့ဘာဖြစ်ဘူးလဲဆိုတော့အရင်တော့တဲချောင်းမြို့ရဲ့ရန်တောင်ကြေးရွာခြေကမြန်မာမူလန်းကြောင်းအဲ့ကြောင်းကိုတဲ့ယမန်နေ့2023ခုနှစ်စက်တင်ဘာလ15ရက်တုန်းကလည်းဒီ PDF ဖွဲ့တွေကချင်းချောက်စာတွေပို့ဘူးတဲ့စာတင်ချောင်းတွေဖွင့်ပြီးစာတင်နေတာကိုမချိနဲ့လို့စာတင်တာကိုလက်မခံဘူးဆိုတော့တမောမျိုးနေအဲရှင်ပြချင်းချောက်စာပို့ခဲ့ဘူးလို့သိရတယ်ဆိုတော့ရခိုင်တော့ကလည်းဒီတဲချောင်းကအဲရန်တောင်ကြေးရွာအဲ့ရွာကိုချင်းမူလန်းအချင်းမြန်မူလန်းကြောင်းကိုဒီချင်းချောက်စာတွေပို့ခဲ့ဘူးသူတို့အခုသကောင်စင်းကိစ္စမှာပါတဲ့အတွက်ဒီဆက်ချမ်းမာတွေကိုလည်းဖန်စီတာတွေလုပ်တယ်ခုချွေးမှုလည်းဖန်တယ်ဆိုတော့ဒါရှင်းပြောရင်တော့ဒါတကောင်စင်းလုပ်ငန်းစဉ်နိုင်ငံတော်ရဲ့ဒီလုပ်ငန်းတာဝန်ကိုဒါနှောက်ရက်ဒါလို့ခေါ်ပါတယ်နှောက်ရက်နဲ့ချင်းချောက်တယ်တားစီတယ်အခုတော့ချင်းချောက်တယ်နှောက်ရက်တားစီတယ်ဆိုရင်ကြော်သွားပြီးတော့ဖန်စီပြီးတော့ဒါဖြည့်စီးဖို့ကြိုးစားတယ်ဆိုတော့ဒီပဲနောက်တစ်ခုကဒါကိုဥပဒေမဲ့ရဲရဲဆက်ဆက်တာကျူးလွန်လာတဲ့လုပ်ရက်တွေလို့ခေါ်တယ်ပေါ့နော်ဆိုတော့ဒီဖြစ်စဉ်မျိုးတွေကတင်းလိုက်တိုင်းဒေသကြီးတွေမှာစတဲ့ဖြစ်လာတယ်ပေါ့နော်အခုဒါတင်းတိုင်းတိုင်းဒေသကြီးတွေမှာပဲကျွန်တော်တို့အကြောင်းအရာတင်းတိုင်းတိုင်းတော့လိုင်းတစ်ဖွဲ့တွေလက်ဆောင်ထက်နေခါဖြစ်တယ်ကျွန်တော်တို့ပွင့်လင်းပြောခုချိန်ထိတိတိမီလို့နေတာမတွေ့ဘူးလောင်းလုံးကဖမ်းသွားတဲ့အဖွဲ့တွေလည်းပြန်မမိဘူးလောင်းလုံးကဖမ်းသွားတဲ့အဖွဲ့တွေလည်းပြန်မမိပြန်ပြီးတော့ဟိုဘယ်လိုကိုကဲတင်ပြီးနေတာမရှိဘူးဖမ်းသွားတဲ့အဖွဲ့တွေအပြစ်ပေးရင်းနေတာမရှိဘူးလို့ဒီဖမ်းခံလိုက်ရတဲ့ကျောင်းဆရာဆရာမတွေကိုလည်းကဲတင်ပြီးနေတာမရှိဘူးအခုတခါတရချောင်းမှာလည်းထပ်ဖြစ်တယ်ဆိုတော့ရှင်းပြရတော့ဒါအရှင်းပြရတော့တကောင်စင်းကောက်ယူလုပ်ငန်းစဉ်ကြီးတစ်ခုလုံးဒီတစ်ခုလုံးနဲ့ရှင်းပြောမယ်ဆိုရင်တော့လုံးကြုံရေးတပ်ဖွဲ့ဝင်တွေရဲ့ကြိုတင်ပြင်ဆင်မှုအားနဲ့ရလို့ကျွန်တော်တို့ပြောချင်တယ်ကြိုတင်ပြင်ဆင်မှုပြီးတော့လုံးကြုံရေးရှုတော့အရာနိုင်ငံတော်အကြီးအကဲတွေရဲ့စဉ်းစားနေရလုံးကြုံရေးရှုတော့အရာပေါ့ရော်တယ်လို့ကျွန်တော်ပြောချင်တယ်ဟုတ်ကဲ့ပြောအဲ့တော့ဒီစဲအာရမဲအဖွဲ့စည်းနိုင်ငံအကြီးအကဲထိဆုံးအောင်ခေါင်းဆောင်စာပြီးအစင်ခဲစေကတော့ခေါင်းဆောင်တွေအကုန်လုံးကလုံးကြုံရေးတော်တော်ပေါ့ရော်တာလို့တွေ့ရတယ်တော်တော်ပေါ့ရော်တယ်လို့ခေါ်တယ်ရှင်းရှင်းပြောရတော့ဟိုပေါ့တော်တော်ပေါ့ရော်တယ်လို့ပြောတဲ့အတွက်ဒီအကြံဖတ်သမားတွေခံနေကြတာခံရတယ်ကျွန်တော်အချိန်ကြီးပြောခဲ့ပါတယ်ဒီအကြံဖတ်သမားတွေဒီလိုနောက်ရှက်မှုတွေလုပ်မယ်လုပ်ရင်ရိုးရိုးတတရရှိပြက်တာတက်ပလိုက်ပါပြီးရိုးရိုးတတရရှိအပြက်တာရှင်းပါ။အဲနော်အဲ့လိုပြောတာနော်ဒီကအကြံဖက်ကြီးတာနောက်ဆက်တာနိုင်ငံတော်ကိုဒုက္ခပေးရတယ်တူတယ်ဒီလိုအဖွဲ့အစည်းကိုကျွန်တော်တို့ကဘလို့မလဲခံပြီးလို့မရဘူးဆိုတော့ကျွန်တော်ထပ်ချင်းပြောခဲ့တာပါ။အခုတော့တိုင်းစုအဖွဲ့ကိုပဲကျွန်တော်ရေကုန်မေကုန်ထုတ်ပါမယ်။တိုင်းစစ်ထနာချုပ်တာဝန်ရှိသူတွေမေကုန်ထုတ်ပါမယ်။ခမရတို့လေလုတ်ပေးနိုင်တဲ့ဆောင်မရှိတော့ဘူးလား။ခမရတို့ဒင်းသားကြီးတိုင်းကတော်တော်အတန်းထွက်နေကြကြာပြီ။ခမရတို့ဒင်းသားကြီးတိုင်းမှာပဲတော်တော်လေးကိုပဲခမရတို့ဟိုဘာဖြစ်လို့ဆိုတော့ဟိုဒီဖြစ်စဉ်တွေအပြင်အခြားသောတပ်ဖြတ်မှုတွေလုံခြုံမှုတွေတိုက်ခိုက်မှုတွေအကြီးအကျယ်စတဲ့ဖြစ်လာတယ်။ဒင်းသားကြီးတိုင်းတော်တော်ချင်းဆိုးတယ်ဆိုးလာတော့တွေ့ရတယ်ဒီဘက်နောက်ဘက်ဒီဘက်နှစ်တွေ့မှာရောဖြစ်လာတော့တွေ့ရတယ်ဆိုတော့ခင်ဗျားတို့မထိနိုင်တော့ဘူးလားခင်ဗျားတို့ကထိနိုင်တဲ့ဆန်းဆန်းမရှိတော့ဘူးလားအရေးချင်းမရှိတော့ဘူးလားအဲ့ဒါပဲကျွန်တော်ခင်ဗျားတို့မေးချင်တယ်နောက်တစ်ခုကဟိုဒါမျိုးဖြစ်စဉ်တွေကိုကာဝယ်တားဆီးနိုင်ဆိုတာမရှိဘူးဆိုရင်ခင်ဗျားတို့အာမခံတယ်မပေးနိုင်ဘူးဆိုရင်နေရင်ထိုင်နေဒီကြောင့်ဆက်ချမ်းမာတွေဒုက္ခပေးလို့ဖြစ်မနေဘူးလားအဲ့ဒါကိုတော့ခင်ဗျားတို့ကျွန်တော်တို့မေးခွန်းထုတ်ချင်တယ်ဒါလေးတော့ကျွန်တော်တို့ဝန်ကြီးချုပ်အောင်ပြောတာဖြစ်စဉ်ကတော့ဒီအော်တိုဘား10နေ့မနေ့အစောကြီးဒီနေ့မနေ့အစောကြီးဖြစ်တာဒါလည်းတကောင်ချင်းပဲအဲ့တော့တကောင်ချင်းမှာပါလို့ဆိုတော့အဲ့ဒီဝန်ကြီးချုပ်ရဲ့ဇေယသီရိဆိုတဲ့ရက်ကွက်အရက်ွက်ဝင်းစိန်ပုံကြောင်မိုးဝအနားမှာသကောင်စင်းကောက်နေတဲ့ကောက်ဖို့ကြိုးစားတဲ့သကောင်စင်းတို့ကိုကူညီလုပ်ကင်နေတဲ့လုံချုံရေးတပ်ဖွဲ့ဝင်တွေကိုလက်နက်ကြီးနဲ့ RPG နဲ့တိတ်ထူပါတယ်တက်ကြည့်နော်ဘလောက်ဆိုးတယ် RPG နဲ့တိတ်ထူပါသကောင်စင်းကောက်တဲ့ဖွဲ့သကောင်စင်းကောက်တာကိုလုံချုံရေးယူပေးနေတဲ့ဖွဲ့သကောင်စင်းကောက်တဲ့ဖွဲ့ကောက်နေတယ်အဲ့ဒါကိုအပြင်လုံချုံရေးယူလုံချုံရေးယူပေးနေတဲ့ဖွဲ့အဲ့ဒါကိုရှင်းပြရတော့ခခင်ရဒီ PDF အုပ်စုတွေကအဲ့နားကိုဖြတ်မောင်းလာလိမ့်ပြီးတော့ကားနဲ့ဒီစီးနဲ့ဖြတ်မောင်းလာတယ်ပေါ်ရပြီဖြတ် sorry ကားဒီကိုအဲ့ကားရှိတဲ့နေရာကိုဗျာကားဒီမောင်းလာမှုတော့အဲ့ကားရှိတဲ့နေရာနားကိုနှမ်းပြီးတော့လည်းကြီးနဲ့တည်ပြီးတော့အနိကလာတိတုလိုက်တာပြတုလိုက်တာပြောတယ်ဆိုတော့ဒီဖြစ်စဉ်ကတော့ဆိုးတယ်နော်ဟိုရှင်းလုံချိုးယူဖို့သွားတဲ့အဖွဲ့ဟာ hijack မျိုးစားကားနဲ့ဟိုကားနဲ့ဟိုတော့ကားနဲ့သွားတယ်လို့ပြောတယ်နော် hijack မျိုးစားမျိုးလူကားနဲ့အဲ့ကားနဲ့ကားနဲ့အဲ့လုံချိုးရေးဟို sorry တကောင်စစ်ကောက်တာလုပ်တယ်အဲ့လုပ်နေတဲ့အချိန်မှာပဲအဲ့နားကိုဒီရှင်းပြရတော့ဟိုတိုက်ခိုက်ရေး KNB ရဲ့အချက်ဖက်သမားတွေကနိကပေါ့ဗျာဟိုအဲ့နာကိုကြည့်ရ cycle နဲ့လားကားနဲ့လားဘာနဲ့လားလို့မြင်နေသူတွေမသိချောင်မြင်လိုက်တော့တချို့တွေကမသိချောင်မပြောနိုင်သေးဘူးအသေးစားကဒီနေ့မနေ့ဆိုလို့ဖြစ်တယ်ဆိုလာပြီးတော့အနိက RPG နဲ့ထုတ်လိုက်တယ်ထုတ်ပြီးတော့ဖတ်ပြသွားတယ်အဲ့တော့ဘာဖြစ်သွားလဲဆိုတော့ဟိုရက်တက်ဖို့ဝင်အဲ့မှာအဲ့လုံလုံရက်တက်ဖို့ဝင်၃တေးတယ်၃ဦးတန်ရရလို့သိရတယ်ရှင်းပြရတော့တေးဆုံးတန်ရမှုကြီးကြီးဖြစ်ကုန်ပါဗျာအဲ့တော့ကျွန်တော်သကောင်စင်းနဲ့ပတ်သက်ပြီးအနောက်ရှက်ပေးတယ်ဆိုတဲ့ကိစ္စဒါကျွန်တော်အများကြီးပြောပါတယ်ဒီနောက်ရှက်ပေးတဲ့ကိစ္စကတော့ညားမယ်မဖြစ်တာဘူးတညားမယ်ကိစ္စတော့ဘူးအဲ့တော့ KNUB ရဲ့ကလုတ်သွားတယ်အဲ့ဒီနေမီယာရှိတဲ့ KNPD ကလုတ်သွားတယ်ဆိုရင် KNPDS ကို KNU အုပ်စုကိုရှင်းရှင်းပြောရအောင်မေယာကမင်းတို့ကဒီလိုချိုးတာဟုတ်လားအေးအဲ့ဆိုတော့မင်းတို့ရှိတဲ့နေမီတို့ငါထုတ်ပြလိုက်လို့ကတော့ဟိုတလုံးလုံးတော့ပြပစ်ချွေးလို့ပြောတယ်ဘာလို့လဲဆိုတော့ဒါမှနောက်တော့မလို့ရအောင်မင်းတို့ကဒီလိုလာပြစ်တယ်အေးမင်းတို့ရှိတဲ့နေရာသေဖို့သာပြန်ထားဖို့ပြန်ထုတ်အောင်ဘာလို့လဲဆိုတော့ဒါကမလို့ရဘူးမနောက်ရှက်တဲ့နေရာကိုနောက်ရှက်တာကိုကျွန်တော်လက်မခံဘူးကျွန်တော်ရှက်တဲ့နေရာတဲ့ဒါမနောက်ရှက်ရမယ့်ကိစ္စဒီနိုင်ငံတော်နဲ့ပတ်သက်ပြီးချီးပြီးတော့စဉ်းစားရမယ့်ကိစ္စကြီးဒီကောင်တွေကနိုင်ငံတော်ဆိုတဲ့အသိစိတ်လည်းမရှိတော့အာဘူးမှာစဉ်းစားနိုင်စဉ်းရရမရှိဘူး။တကောင်စင်းကောက်တာနိုင်ငံတော်လို့နိုင်ငံတော်ကိစ္စဦးမေအောင်လိုင်းကိစ္စမဟုတ်ဘူး။တော်ဆုံးကြီးကိစ္စမဟုတ်ဘူး။ဒါနိုင်ငံတော်ကိစ္စ။အဲ့ဒီလောက်တော့အချိန်ကစဉ်းစားနိုင်ဆုံးမရှိဘူးဆိုတာကတော့တော်တော်လေးအဟုတ်ကောင်းပါတယ်။တကောင်စင်းကောက်တာပြီးတော့
ခုမှထားပြီးဦးမင်းအောင်လိုက်တို့အုပ်စုကထားပြီးတော့စိတ်ကူးပေါက်ထားကောက်တာမဟုတ်ဘူး10နှစ်တချင်ကောက်မယ်ဆိုတော့ဟိုဦးသိန်းစိန်ဆိုတာလက်ထက်ကလေးအစကလေးကျင်နာထားခဲ့ပြီလား10နှစ်တချင်ကောက်မယ်လို့ပြောတာပြီလားအဲ့ဒီ10နှစ်ကဒီနှစ်ကာလဒေါ်စောကြီးအုပ်ချုပ်တဲ့ကာလဆိုဒေါ်စောကြီးလက်မှာသူကောက်ပါလေရှင်းရှင်းလေးပြောတာဒီကာလကောက်တဲ့အချိန်လားမကောက်တဲ့အချိန်လားအကုန်တည်တယ်ပြည်သူလည်းအကုန်တည်တယ်နော်မင်းတို့ဘာကြောင့်ကောက်ရလဲဆိုတာအားလုံးတည်တယ်ရှောက်ပြောနေတယ်အာတော့သူတို့ရှိနေတယ်သူကောက်ပါပဲအဲ့မှာဘယ်တပုံးကောင်းကောင်းဆိုတဲ့အုပ်ချုပ်နေအုပ်ချုပ်နေအဲ့တော့သူတို့အဲ့လဲဆိုသူတို့ကောက်အောင်ပါ10နှစ်တည်းကောက်မယ်လို့ဟိုမဟာပြောချတာချောက်ပြောနေပြီနော်ကောက်ကိုကောက်အဲ့ဒါမမဟောပြတယ်ကြောင်းမရှိဘူးအဲ့ဒါဟိုသကောင်းစင်းကောက်တာကိုကိုချိုးစည်းပေါ်တဲ့ကောက်တယ်လို့သူကဆွဆွဲကြတယ်ပြီးရင်အဲ့ဒီအတွက်ရည်ရွယ်ပြီးတော့တိုက်သကောင်းစင်းကောက်တဲ့အုပ်စုကိုနှောက်ချက်တယ်တိုက်ခိုက်တယ်ဖျက်ဆီးတယ်အဲ့လိုလုပ်တာဒါကြီးကကျွန်တော်နိုင်ငံတော်ဖျက်ဆီးတာလို့ခေါ်တယ်ဒါကြောင့်နိုင်ငံတော်ဖျက်ဆီးတာနဲ့မရှိပြရတော့သူတို့ပြောပြနေတဲ့စစ်အာဏာရှင်တို့လွတ်လပ်ရေးတို့ဒီမိုကရေစီတို့ပြောတော့လုပ်တာနဲ့ကဘာမှကဲဒါကတော့ကျွန်တော်မြင်ပြီးလို့ဖြစ်ပါတယ်เนาะအဲ့တော့ဒကောင်စင်းနဲ့ပတ်သက်ပြီးတော့တော်လိုင်းတစ်ဖွဲ့ရပြပြတသားခြေမုံမယ်လို့ပြောထားပြီးသားဖြစ်တဲ့အတွက်ဆက်လက်ပြီးတော့လည်းခြေမုံမှာဖြစ်ပါတယ်เนาะအဲ့တော့ဒီနေ့ကတော့အော်တိုဘာလ17ရက်ပါเนาะ17ရက်ဆိုတော့19ရက်နေ့တို့ဒကောင်စင်းကောက်မယ်လို့ကြေညာထားတဲ့အတွက်ဒီနေ့မှာလည်းဒီဒကောင်စင်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးသတင်းတူတီကြောက်အောင်လဲဆိုတော့ကျွန်တော်နားဆွေးနေမှာเนาะမနက်ပိုင်းတစ်ဖက်ဗီဒီယိုလေးတက်လောက်ပါမယ်เนาะစာဆုံးကြည့်ပေးသူရောက်စတိုင်း2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိတ်ဆာမင်းအောင်လိုင်းရဲ့စစ်ကပ်ပေးရေပေးမုံတိုင်းပေးဘေးအနေအပေါင်းမှကင်းလို့ကြပါစေလို့ကျွန်တော်ကနေဆုတောင်းပေးပါတယ်เนาะ